ပြီးလာပါရှင်။TVB ယုံမြင့်တန်ကြားရဲ့နေ့လယ်ဆန်းနှစ်နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။မြန်မာတိုင်းငံလုံးမှာမတန်ဆွမ်းသူ73ဦးထပ်မင်းနဲ့အကြမ်းဖက်စစ်ကောင်စီရဲ့ဖမ်းဆီးထားတာကိုခံရပြီးဥပဒေအရအကာအကွယ်မရကြဘူးလို့မတန်ဆွမ်းအရေးဆောင်ရွက်နေသူအဖွဲ့တွေကပြောပါရတယ်။ဒီသတင်းကိုညီငယ်ကပေးပို့ထားပါတယ်ရှင်။ မြန်မာတိုင်းငံလုံးမှာဆက်ရနာသိမ်းပြီးနောက်ပိုင်းအတန်ဆွမ်းသူ73ဦးထက်မနည်းအားဖမ်းဆီးခံထားပြီးဥပဒေကာကွယ်ခံစားခွင့်မရကြဘူးလို့အတန်ဆွမ်းရေးဆောင်ရွက်နေတဲ့ရွှေမင်းသားဖောင်ဒေးရှင်းကအတည်ပြုပြောဆိုပါတယ်။ဖမ်းဆီးခံထားတဲ့မတန်ဆွမ်းတွေအကုန်လုံးဟာအာမခံမရကြသလိုရှင်းနေတွေငားရမ်းပြီးရှောက်လဲခွင့်ခုခံခြေပကွင့်တွေလည်းမရကြလို့မိသားစုတွေကစိုးရိမ်နေကြပါတယ်။ထထောင်ဆန်က
ကွင်ရှိတယ်ဆိုတဲ့အချက်ကိုအကျန်းဖက်စစ်ကောင်စီကချိုးပေါက်နေတယ်လို့လဲရွှေမင်းသားဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်သူဦးမြတ်သူဝင်းကပြောပါတယ်ဒါတိုင်းပြီးတော့မှမတန်ဆွမ်းသူအနည်းဆုံးကျွန်တော်တို့လက်လန်းကြီးတိရှိတဲ့လောက်ပေါ့နော်အနည်းဆုံး9ဦးကနေ13ဦးကြားတော့ဒီဖန်စီထိန်ထိန်ခါချင်းကိုခံနေရတယ်အဲ9ဦးကနေ13ဦးလို့ဂျားလုံးအားလုံးဒီလေကျွန်တော်တို့အာမခံမရဘူးရှေ့အနေနဲ့တရားဝင်ဒီကျွန်တော်တို့ရှောက်လဲကွန်းတို့ခုခံချစ်ပေါင်းကိုမရတဲ့အတွက်ကြောင့်ဒါကျွန်တော်တို့ဘလို့နီးနေမှလူအတိုင်းဝန်လက်ခံစားကြောက်ဖြစ်ဦးလို့ကျွန်တော်ပြောချင်တယ်နော်ဆက်မြန်မာနိုင်ငံက UNCRPD ကုလသမဂ္ဂမတန်ဆွမ်းသူများအခွင့်အရေးဆိုင်ရာသဘောတူစာချုပ်ကိုချုပ်ဆိုထားပေမဲ့လည်းအကြမ်းဖက်စစ်ကောင်စီကတော့သဘောတူစာချုပ်ပါအချက်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်နေတာဖြစ်ပါတယ်ရန်ကုန်မြို့မြောက်ကလာမှာနေထိုင်တဲ့အသက်28နှစ်အရွယ်ညာရည်နဲ့ကိုလဲ့ရင်ကမတန်ဆွမ်းသူတူကိုလည်းအကျန်းဖက်စစ်ကောင်စီကဖမ်းဆီးထားပြီးအာမခံမပေးတဲ့အတွက်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်။မြောက်ကလာပါမြို့နယ်ဟာပုံမှန်144ထုတ်ပြန်ပြီးစစ်ကောင်စီကတိုက်ရိုက်ထိန်းချုပ်တဲ့နယ်မြေဖြစ်တာကြောင့်အဲ့ဒီမတန်ဆွမ်းသူတွေကိုအကူအညီပေးဖို့ခက်ခဲနေတယ်လို့လည်းအကူအညီပေးနေတဲ့ရှင်တွေကပြောပါတယ်။သူတို့မိပါရယ်ဆိုရင်တော်တော်ဟိုစိုးရိမ်နေကြတယ်တို့လေတို့လေမိယာမကောဘောတော့တော်တော်အပူကြီးတောင်းလာတာအဲ့တော့ဒီအတနာခံစားရပါရောတော့ဒီဒါပေမဲ့ဒီရတိုင်းဘောဒီမာရှယ်တော့ဖြစ်တဲ့အတွက်ကြောင့်တော့တော်တော်နဲ့အဲ့ဒီအလုံးပေးဦးရင်အဲ့ဒီဘောတနာခံစားကျွန်တော်တင်လာတင်လာနေကြသူတို့ပြောတဲ့အတိုင်းပဲဘောတော့စစ်သားစရာဘောမသိပြီးတော့တနာတဲ့ပုံစံမျိုးမရှိဘူးတနာတဲ့ဘူဘောအဲ့လိုမျိုးပုံစံကြီးပြောပြောကြတယ်ဘောစစ်ကောင်စီဟာ UNCRPD ဥလတ်သမဂ္ဂမတန်ဆွမ်းသူများအခွင့်အရေးဆိုင်ရာသဘောတူစာချုပ်ကိုမလိုက်နာသလို2015မတန်ဆွမ်းသူတွေရဲ့ခွင့်ရေးဥပဒေကိုလည်းချိုးဖောက်နေတာဖြစ်ပါတယ်စစ်ကောင်စီဟာတာမန်လူတွေကိုအကြမ်းဖက်အနိုင်ကျင့်ုံတွေမဟုတ်ပဲမတန်ဆွမ်းသူတွေကိုပါအနိုင်ကျင့်ဖမ်းဆီးနေတာလူအတိုင်းဝန်အတွက်လက်ခံနိုင်စရာမရှိဘူးလို့လည်းမတန်ဆွမ်းအရေးဆောင်ရွက်သူတွေကပြောဆိုနေကြပါတယ်ကျွန်တော်ညီငယ်ပါခင်ဗျာအနာသိန်းစစ်ကောင်စီကခန့်အပ်ထားတဲ့ရန်ကုန်တိုင်းခိုင်တာယာမြို့နယ်3ရပ်ကွက်ကအုပ်ချုပ်ရေးမှူးဦးကြည်တိုးကိုလူတစုကဓာတ်နဲ့ခုတ်သွားတယ်လို့ဒေသခံတယောက်ကပြောပါရယ်။မနေ့ည9နာရီကျော်လောက်ကဦးကြည်ဝင်းဟာဘီယာဆိုင်ကအပြန်တိထိတ်မှတ်တိုင်တာအယောက်မှာညနာစီရတဲ့လူတစုကဓာတ်နဲ့ခုတ်လို့တေးပြီးလို့ကြားတယ်လို့ဆိုပါရယ်။ဒီဖြစ်ရဖြစ်ပြီးမကြခင်စစ်သားနဲ့ရဲတွေရောက်လာပြီးအနီးအနားပတ်ဝန်းကျင်ကိုလှည့်ပတ်ဆဲဆိုချိန်မှောက်ပြီးရပ်ကွက်အုပ်ချုပ်ရေးမှူးရုံးထဲမှာစခန်းချနေတယ်လို့သိရှိရပါရယ်ရှင်။မေလ9ရက်နေ့မနက်ပိုင်းအင်းစိန်မြို့နယ်မှာပြုလုပ်တဲ့စစ်အာဏာရှင်ဆန့်ကျင်ရေးအာရုံသပိတ်စစ်တောင်းကိုအကြမ်းဖက်စစ်ကောင်စီရဲ့တပ်တွေကဖြိုခွင်းခဲ့ပြီးတောင်းသားလူငယ်တယောက်ကိုဖမ်းဆီးသွားခဲ့ပါတယ်။အာရုံသပိတ်ကိုစစ်ကောင်စီအဖွဲ့ဝင်တွေကအိမ်စီးကားတွေဆိုင်ကယ်တွေနဲ့အကြမ်းဖက်ဖြိုခွဲခဲ့တာလို့သပိတ်မှာပါဝင်တဲ့လူငယ်တယောက်ကပြောပါတယ်။မနက်ပိုင်းမှာအကြမ်းဖက်ဖမ်းဆီးတာတွေရှိခဲ့ပေမဲ့အင်းစိန်လူငယ်တွေဟာညနေပိုင်းမှာသပိတ်လမ်းကြောင်းပြန်ထွက်ခဲ့ပါတယ်။နေလေပိုင်းတပိတ်ကိုစစ်ကောင်စီကထပ်ပြီးဖြိုခွင်းဖို့စူးစမ်းပေမဲ့လူငယ်တွေကအချိန်မီလူစုခွဲနိုင်ခဲ့ပါတယ်ရှင်နိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့ဖန်စီခံထားရသူတွေအလုံးပြန်လည်လွတ်မြောက်လာရေးကိုရည်ရွယ်ပြီးအမေစုအတွက်အမေများနဲ့လျှက်တပြက်ကြောက်ကြတပိတ်ကိုအမေရိကန်ပြည်တော်စုနယူးယောက်မြို့ဝါရှင်တန်ယင်းပြင်မှာမေလ9ရက်နေ့နေ့လယ်2နာရီကပြုလုပ်ခဲ့ပါတယ်အဲ့ဒီအစည်းအဝေးမှာအမေရိကန်ရောက်မြန်မာတွေဟာရွေးရဝတ်စုံတွေဝတ်ဆင်ပြီးပန်းတပွင့်စီယူဆောင်လာသလိုရမုံငွေအတွက်လည်းပန်းတွေရောင်းပေးခဲ့ပါတယ်။
အဲ့ဒီနောက်ဝါရှင်တန်ညင်းမြင်းထဲမှာဖလက်မော့လက်တပြတ်တန်တိတ်တပိတ်ပြုလုပ်ပြီးပန်းပေါင်းစုံထိုးစိုက်ပြီးမေးစုအတွက်မေးများနေ့မှာဆူတောင်းကြပါတယ်လို့ပါဝင်သူတဦးကပြောပါတယ်။မေလရဲ့ထမတနင်္ဂနွေကိုမာသတ်စ်ဒေးအမေများနေ့လို့နိုင်ငံတကာမှာသတ်မှတ်ထားတာပါ။အခုလှုပ်ရှားမှုမှာလူရောက်နေရာလောက်ပါဝင်ခဲ့ကြောင်းသိရှိရပါတယ်ရှင်။ မကွေးတိုင်းဒေသကြီးစောမြို့နယ်လောင်းရှိဒေသမှာစစ်အာဏာရှင်အမြင့်ပြတ်ချိန်မုံမှုအတွက်မေလ9ရက်နေ့မှာတည်သူကာကွယ်ရေးတပ်လောင်းရှိဒေသကိုဖွဲ့စည်းလိုက်ကြောင်းကြေညာလိုက်ပါတယ်။လောင်းရှိဒေသကပြည်သူတွေပေါ်အကြမ်းဖက်စစ်အုပ်စုရဲ့မတရားတဲ့လုပ်ရက်တွေကနေကာကွယ်ပေးနိုင်မှုရည်ရွယ်ဖွဲ့စည်းလိုက်တာဖြစ်ပြီး NGO အစိုးရကဖွဲ့စည်းလိုက်တဲ့တည်သူကာကွယ်ရေးတပ်ဖွဲ့ PDF ရဲ့လမ်းညွှန်ချက်ကိုနိုင်ငံဆောင်ရွက်မယ်လို့ဆိုပါတယ်။ လောင်းရှိဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဟာဒေသရင်းကစီဒီအမ်မိုးနန်းတွေနဲ့ပြည်သူတွေကိုအပြစ်အဝကာကွယ်စောင့်ရှောက်ပေးမှဖြစ်ပြီးစီဒီအမ်မိုးနန်းတွေကိုချိန်ချောက်ဖိအားပေးသူတွေနဲ့ပြည်သူ့တစ္ဆေပေါက်ဒလန်တွေရဲ့လုံခြုံရေးကိုလုံးဝတာဝန်ယူမှာမဟုတ်ဘူးလို့သတိပေးထားပါတယ်။လောင်းရှိဒေသကာကွယ်ရေးတပ်ဖွဲ့ဟာအကြမ်းဖက်စစ်အုပ်စုကိုနှီးလမ်းမျိုးစုံနဲ့အမြင့်ပြတ
ဖန်စီနှိပ်ဆက်တပ်ဖြတ်နေတာတွေကာကွယ်ပေးဖို့အတွက်တည်သူကာကွယ်ရေးတပ်ကိုမေလ9ရက်နေ့မှာဖွဲ့စည်းလိုက်ပါတယ်။စကိုင်းတိုင်းရင်းမာပင်မြို့နယ်၊ကဏီမြို့နယ်၊ပလဲမြို့နယ်နဲ့မင်းကင်းမြို့နယ်ကကျေးရွာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကချင်းချောက်ဝင်ရောက်ပြီးတီတူတွေရဲ့အိုးအိမ်စီစဉ်တွေကိုဖျက်ဆီးတာတွေအထမအယူငင်တာတွေနဲ့ဖက်စီနှိပ်ဆက်တပ်ဖြတ်ကျူးလွန်နေတာတွေကိုညီညွတ်သောကျေးရွာများအင်အားစုခပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကကာကွယ်ပေးနိုင်ဖို့အခုလိုဖွဲ့စည်းလိုက်တာလို့ဆိုပါတယ်။မြို့နယ်တွေမှာအကြမ်းဖက်စစ်ကောင်စီတပ်တွေကဘာသာရေးဆိုင်ရာရင်တွေအပါအဝင်အရက်ပတ်သုံးရင်တွေကိုချိန်ချောက်ပြီးကုန်းလန်းရေလန်းတွေမှာလက်နက်ခဲယမ်းတွေနဲ့ရိတ်ခါတွေတည်ယူပို့ဆောင်တာတွေပြုလုပ်နေတယ်လို့ဆိုပါတယ်။အခုလိုဆောင်ရွက်နေတာဟာဒေသလုံးကျုံရေးအတွက်အတော်အန္တရာယ်ရှိတဲ့အတွက်တည်သူတွေအနေနဲ့မော်တော်ယာဉ်တွေမှာအမိုးအကာတွေဖွင့်အုပ်တာကားမှန်တွေတင်ပြီးမောင်းနေတာတွေမပြုလုပ်ကြဘဲဘာသာရေးအဆောက်အုံတွေစာတင်ကျောင်းတွေနဲ့ဆေးရုံစည်းကမ်းတွေမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုတဲခိုခွင့်မပြုကြဘဲနဲ့တတိပေးချက်ကိုမလိုက်နိုင်ရင်အချိန်မရွေးအန္တရာယ်ကျရောက်နိုင်တဲ့အကြောင်းညီညွတ်သောကြေးရွာများအင်အားစုခပြည်သူ့ကာကွယ်ရေးတပ်ဖွဲ့ UVF ကထုတ်ပြန်ထားပါတယ်ရှင်စကိုင်းတိုင်းဒေသကြီးကျွန်းနှမြို့နယ်မှာမေလ၈ရက်နေ့ကစပြီးစစ်အာဏာရှင်အမြင့်ပြတ်ချိန်မုံရင်နဲ့တည်သူလူထုကိုကာကွယ်ဖို့အတွက်တည်သူကာကွယ်ရေးတပ်ဖွဲ့စည်းလိုက်ပြီးလို့ PDF ကျွန်းနှအဖွဲ့ကမေလ9ရက်နေ့မှာတရားဝင်ကြေညာလိုက်ပါတယ်။အိပ်ပြန်လာအောင်မလားလို့ညွှန်နေမိတယ်လို့မြို့ဦးတော်လန်ရေးမှာပထမအဦးဆုံးကြားဆွန်ခဲ့တဲ့ညတ်တဲ့ခိုင်ရဲ့မိသားစုဝင်တွေကပြောပါတယ်။ဒီသတင်းကိုညီငယ်ကပေးပို့ထားပါတယ်။မမတတွက်ခံရဖေဖော်ဝါရီလ9ရက်နေ့ကနေပြည်တော်မှာချမ်းဖတ်စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်ဦးခေါင်းတန်ဟာပြင်းထန်ရရှိပြီးဖေဖော်ဝါရီလ19ရက်နေ့မှာကြာဆုံးခဲ့တဲ့အသက်20အရွယ်မင်းကလေးငယ်ဖြစ်ပါတယ်။ဆရာနာရှင်စန့်ကျင်တဲ့2021ခုနှစ်နိုဝင်ဘာလရင်းမှာပထမဆုံးကြာဆုံးခဲ့ရသူလည်းဖြစ်ပါတယ်။မေလ9ရက်နေ့ဟာမမတတွက်ခံတနက်နဲ့ပြစ်ခတ်ခံရတဲ့3လပြည့်ခဲ့ပြီဖြစ်ပေမဲ့အိမ်ပြန်လာအောင်မလားဆိုပြီးမျှော်နေမိတော့မယ်လို့မမတတွက်ခံရဲ့အမဖြစ်သူကပြောပါတယ်။ဆုံးမပြည့်လीလာပြည့်လို့တော့မဟုတ်ဘူးပေါ့ထိုင်နိုင်တော့ကြရပါတော့အမေကတော့သာသမီနေနဲ့စိတ်ဆွေးရလို့ဘာလို့တော့ရှိရမလဲတိုက်ခိုက်မှုရှင်သာသတိရတယ်ခိုင်ကြလို့ရှင်တော့အလုပ်သွားများလားပြန်လာမလားညောင်းမိတာလည်းရှိတယ်ပြန်ပြောရင်တော့အစ်စ်တွေပေါ့ရှင်မမတော်တော်ခိုင်တို့မိသားစုဟာတော်လန်ရေးကိုဆက်လုပ်ချင်ပေမဲ့လဲသွားလာနေထိုင်ရတာအဆင်မပြေပဲဒလန်တွေကြားထဲမှာနေထိုင်နေရဆဲပါကိုယ်တိုင်ဘာမှမလုပ်နိုင်ပေမဲ့လူငယ်တွေတော်လန်ရေးအတွက်ရှစ်ဆက်ဆောင်ရွက်နေတာကိုအပြေဝထောက်ခံတယ်လို့ဆိုပါတယ်။ဖတ်ချင်တဲ့စိတ်ဆန္ဒတွေပြပြနေတယ်။ဒီနေ့တော့ငြိမ်းနေရတဲ့အချိန်ကျွန်တော်ကမှတလန်နေရာလဲပေါ်တယ်။ဒီမှာကြော်ကြီးပြောပြီးတော့အိမ်ထဲမှာငြိမ်းနေရတဲ့အချက်ကိုလည်းကိုယ့်အကိုရှက်ပါတယ်။သုံးလအတွင်းနေဦးတော်လန်ရေးမှာကြာဆုံးခဲ့တဲ့ပြည်သူ800နီးပါးရှိလာပါပြီ။ကြာဆုံးသွားတဲ့ပြည်သူတွေရဲ့မိသားစုတွေနဲ့ထပ်တူခံစားရတယ်လို့မမသူတို့ຫນွေကဆိုပါတယ်။ကျန်းဖက်စစ်ကောင်စီခေါင်းဆောင်တွေအနေနဲ့မိသားစုချင်းကိုချင်းစာစီချင်းတယ်လို့လဲပြောပါတယ်။ကျော်တော်သူကနားထောင်နိုင်ပါလေလား။ဒီမှာတော့လည်းမဟုတ်ပါဘူး။ပြည်သူလူထုအားလုံးပြောနေတဲ့အထက်နေကြမှာပါ။အားရရှိဒီမှာညီမဆုံးသွားတဲ့ဆိုမဲ့အခုနောက်မှာတိုက်ပွဲကြသွားတဲ့ကလေးတွေအကိုတွေညီတွေမောင်နှမတွေတက်ကိုအများကြီးတော့သာပါလိမ့်ရနော်။ဒီမှာတော့နောက်မှာဖြစ်သွားတဲ့ကလေးတွေဆိုရင်အလောင်းပြန်များတာတို့ဘာဖြစ်တာလဲညာဖြစ်တာလဲဒီမှာတော့ကြားရပါလေ။
တို့တွေကကျမတို့ထပ်တောင်းမှာပို့ပြီးစိုးရွားခံစားရမယ်ဆိုပြီးဖြစ်နေပါတယ်စကောင်စီခေါင်းဆောင်တွေအနေနဲ့80ပြီးတာသမီချင်းကိုချင်းစာစိတ်ထားစီချင်းမလဲပြောလဲနားလဲမယ်သူတွေမဟုတ်ဘူးလို့မမြတို့တွေကဆက်ပြောပါတယ်တို့တာသမီတွေစိုးရင်ရောဆိုတဲ့အတွေ့တော့ဝင်ပြီလားဘာမှမဝင်ပြီလို့ပဲဒီလိုလုပ်တာပါလေဒါရသူတို့ပြောနေလို့လဲနားလဲမှာမဟုတ်ပါဘူးဒါသူအာနော်တော့တတိယနေရပေါ့ အဲပြောရင်တိတ်သေးဖို့ပဲရှိရဲ့သူတို့လည်းမြင်မြင်သမားတို့ပြီးသူတို့မခံစားရပါစေနဲ့လို့ပဲချိန်သေးတယ်။အမြတ်တော်တက်ခံရာကြီးစစ်နဲ့ပြတ်ခံခဲ့ရတာဖြစ်ပြီးအပြစ်ခံရတဲ့ဖေဖော်ဝါရီလ9ရက်နေ့မှာပဲနေပြည်တော်ကရင်1400မှာအုံနောက်တေဆုံးသွားခဲ့ရပါတယ်။နောက်ပိုင်းရက်တွေမှာတော့အသက်ရှူစက်နဲ့ဆက်လက်ကူးခဲ့ပေမဲ့လည်းဖေဖော်ဝါရီလ19ရက်နေ့မှာကွယ်လွန်သွားခဲ့တာဖြစ်ပါတ
မြန်မာနိုင်ငံတိုင်းဒေသကြီးလောင်းလုံမြို့ကပြည်သူတွေဟာမေလ10ရက်နေ့မှာစစ်အာဏာရှင်စန့်ကျင်ရေးခြေတက်ဆန္ဒပြခဲ့ကြပါတယ်။မေလ10ရက်နေ့မနက်ကတဝဲမြို့မှာအဖြစ်ရောက်အင်ဂျင်စင်တူဝုတ်ကြီးစစ်အာဏာရှင်စန့်ကျင်ရေးခြေတက်ဆန္ဒထုတ်ပေါ်နေကြပါတယ်။ တင်ရေးဝန်ထမ်းတွေအင်ဂျင်နီယာတွေကျောင်းသားသမဂ္ဂလူငယ်တွေတရင်တိုင်းရင်းသားလူငယ်တွေအယ်ဂျီဘီတီအစုဖွဲ့တွေနဲ့ဒေသခံပြည်သူတွေဆဲလေဆန္ဒဖော်ထုတ်နေတာလည်းဖြစ်ပါတယ်ရှင်။ဂျပန်ရောက်မြန်မာတွေပူးပေါင်းပြီးမောက်ဟင်နိုတဲ့တောင်ထိပ်မှာပြည်သူအစိုးရအန်ယူဂျီကိုကြိုဆိုထောက်ခံပွဲမနေ့ကပြုလုပ်ခဲ့ပါတယ်။ပြည်နယ်ရင်းမြစ်နယ်ပြင်အထက်အမြင့်ပေပိုးရိပ်နှစ်မီတာမြင
ပြည်သူတွေကိုအရေးတော်ပုံအောင်မြင်ရေးကြေကြော်သံတွေတော်လှန်ရေးတချင်တွေတည်ဆို A jumper sick of ziga, Mundine Tega, Timet Dizurigo, the Zagan Apit Neo Nyaba, Pansidari, Sakai Losamivare, Dizeringo, go on to Gapi Potabarashi. Sindaka Anna, the Miriam now by Mundine Ma, Nyanjaswa, Sana Piagere, Pidu, Tonya Nivago, a jumper sick on ziga, Boma Mumu Debi, Pansi, a Yu Tavare, a jumper sick on zigo, Sanjin Lusui, Powder Token, Tiredu, Nazi Termine Shinivare, Sidane Jeriha. Powder token tied to the go, Lilan, Pansy Yama, a Pimede, Niko Mona Marie, Kalirine, Mibarigua, Uri made the Zaga appear Pansy Darigo, said I lose on Lavare. Sagre, did I look at it? I didn't look Kilana in it. I met a go Kayin, go canine, Sido Shia Bono, then I go Pippi Mela, who go meet our Zoom, you can Kayara, Jaro, Semapi, who won, the Kayan Jaro, 2 years we lighted it. Oh, the Rosa, the Pian can lie in Gamla, I met. မရဘူးသူတို့စားတပြန့်ခံလဲသူတို့ရောကိုရောအကုန်ထိမှာပဲဆိုတော့ဟိုဒါကြောင့်မနောက်ပြန့်ခွဲဖို့တော့မရှိဘူးအရှိပဲဆက်သွားမှာပဲအတန်းဖက်စစ်ကောင်စီဟာအခုနောက်ပိုင်းမှာဆရာနာရှင်စန့်ကျင်ရေးဒွေဥဆောင်သူတွေအာနာဖီဆန်ရေးစီဒီအမ်လှုပ်ဆောင်နေတဲ့ဝန်ထမ်းတွေအပြင်အန်အန်ဒီပါတီနဲ့ပတ်သက်နေတဲ့သူတွေကိုပါလိုက်လံဖမ်းဆီးနေတာပါအဲ့ဒီလိုဖမ်းဆီးရမှာအကြောင်းပြချက်တစုံတရာမပ
ဟိုမေးဆက်စရာလေးရှိလို့ဆိုပြီးခေါ်တော့တယ်။ဘာကြောင့်ခေါ်တော့လဲ။ဘာမှုနဲ့လာဖမ်းနေဆိုတာမျိုးတွေမပြောဘူး။အဲ့လိုဖမ်းနေတာကိုဖမ်းနေတယ်။ပြီးတော့အဲ့လူတွေကဗမာထားထားလဲဆိုတာမျိုးတွေလည်းမသိရတာမျိုးတွေလည်းရှိတယ်။ဗမာထိန်းထိန်းထားတယ်ဆိုတာမသိရမျိုးတွေပေါ့။အဲ့လိုမျိုးတွေရှိတယ်။ဆိုတော့အဲ့ဒါကမြို့နယ်တိုင်းလိုလိုဖြစ်နေတာပေါ့နော်။မုံဒီနယ်မှာတော့အကျန်းဖက်စစ
पीदूर ये फोन को वा यूसे डारे लो सांगे वाले चनो आंधु बाग म्या ये माने ये मा अचंभा से कांसी का अनादें के भी त्रुगो संचिने रे पीदूरुरु को अचंभा चुप्पेरा ले जटाई लो ने भी मै पीदूरी का रो से अनाशिन संचिन का बच्चा सनाप्या ने जे चिपाशे ये जो जो म्यों ने गुई गुम्य पीदूर का
phone LED ညတပိတ်ပြုလုပ်ခဲ့ကြပါတယ်။ မုံရအမြင့်ကြီးလက်ကစီစာဆိုင်ကတပိတ်ကိုလည်းလုခဲ့ပါသေးတယ်။စလင်းကြီးမြို့နယ်လက်ပရောင်တောင်ကျင်းကြီးစီမံကိန်းဒေသမိုးချုပ်ပြင်ကြီးရွာမှာမင်းကြီးကပြည်သူ့ကာကွယ်ရေးတပ်မတော် PDF ထောက်ခံပွဲနဲ့ညတပိတ်ပြုလုပ်ခဲ့ပါတယ်။ရွှေဘုံမြို့နယ်ပလိုင်းကြီးရွာမှာလည်းမြေဦးတော်နယ်ရဲ့ညတပိတ်ပြုလုပ်ခဲ့ပါတယ်။ကလေးမြို့နယ်ကြီးရွာတရွာမှာတော့လမ်းလျှောက်ညတပိတ်ပြုလုပ်ပြီးစစ်အာဏာရှင်ကိုဆန့်ကျင်ခဲ့ကြပါတယ်။ စလင်းကြီးမြို့နယ်ကြက်တက်စံပြကြီးရွာမှာလည်းညတပိတ်ပြုလုပ်ပြီးစစ်အာဏာရှင်ကိုဆန့်ကျင်ခဲ့ကြပါသေးတယ်။မုံရွာလူငယ်တွေကလည်း Mother's Day Strike ပြုလုပ်ခဲ့ကြပါသေးတယ်။စစ်တပ်ကနိုင်ငံရေးထဲမှာပါနေသမျှပြည်သူလူထုရဲ့ထောက်ခံမှုကိုရမှာမဟုတ်ဘူးလို့ရန်ကုန်ဆန္ဒပြပွဲတွေကိုတာဝန်ယူပြီးအာဏာပြည်ဆန်မှုပြုလုပ်လာတဲ့စစ်တပ်ကတော့ အပတ်စဉ်50နှစ်ကြောင်းစဉ်တက်မှတ်ကုကွန်တက်စုမှုဘူဂျီထွန်းမြောက်အောင်ကိုဒီမိုကရက်တစ်မြမအတန်တရင်တော့ကိုအောင်သူကဆက်သွယ်မေးမြန်းထားပါတယ်။ဘူဂျီထွန်းမြောက်အောင်နေနဲ့အခုလိုမျိုးစီဒီအမ်လုတ်လာရခြင်းပေါ့နော်အကြောင်းရင်းစပြီးတော့လုတ်ခဲ့တဲ့အချိန်ကနေပြီးတော့ဒီနေ့အချိန်ထိဘယ်လိုတွေဖြတ်တန်းခဲ့ရတယ်လဲဆိုတဲ့အကြောင်းအရာတွေပါဖြတ်ပြီးတော့ပြောပြပေးပါမယ်။ဟုတ်တာကတ
ကျွန်တော်စနာလေးတွေရှိတယ်ဆိုတော့ဒီဘက်လောက်ကြာတော့စီရီယံလုတ်ဖြစ်ခဲ့တဲ့အကြောင်းအရင်းကတော့ကျွန်တော်ကခြေလင်းတိုင်ရင်းဆိုတော့ကြာတော့ဆန္ဒပြတဲ့လူတွေနဲ့ပူပြီးတော့မအန်ကေ့ဘူးလောက်ရတယ်ဒါကြောင့်ကျွန်တော်အဲ့ဒါမျိုးမလုပ်ချင်ဘူးစီရီယံ join ကျွန်တော်တို့တက်မှာခုန်ခေါ်ပါကျွန်တော်တို့တွေ့ခဲ့ရတာလို့အဲ့အဲ့ဒီထက်မှာဘူကြီးထွန်းမြောင်ပါပါတလားဗျခုန်ခေါ်ကလုတ်တယ်ဆိုပေမဲ့လည်းသူကအဓိကစပြီးစတင်ပြီးတော့လုတ်တာကကျွန်တော်ဒီအရန်ကုန်တိုင်းလက်အောက်ခံတက်တရားအရန်ကုန်တိုင်းလက်အောက်ခံတက်တရားရဲတွေရဲစပြီးတော့မှဒီစနပ်ပြလာတဲ့ထိမ့်သိမ့်တယ်ပါမှာသူတို့နိုင်ငံလောက်ထိမ့်ထိမ့်ပြီးတော့မှနည်းနည်းပူပြီးတော့မှညားလာတာ
တိုင်းရင်းနဲ့အကုန်လုံးအလှည့်ကျကြည့်ပါတယ်အဓိကတော့အဲ့ဒါကရဲရပဲရှေ့ကနေဥဆောင်ကျွန်တော်တို့နောက်ကနေမှတိုက်ပြီးဝိုင်းရံလို့ရစစ်တပ်ကနေပြီးတော့စပြီးတော့ပြည်သူတွေကိုဖြိုခွဲမှုတွေလုပ်ပြီးပစ်ခတ်မှုတွေလုပ်တာပြီးတပ်ဖြတ်မှုတွေစဖြစ်လာတဲ့အချိန်မှာဘလို့စိတ်ထဲမှာမြင်မိလဲဗျတတ်မလို့ပေါ့မှာငဘူတွေကဒီအာဏာသိမ်းမှုမချစ်ခင်ကြတယ်တက်ကဒီနိုင်ငံတွေမှာနိုင်ငံရေးထဲမှာပါဝင်နေတာကျွန်တော်တို့ကသဘောမကျအဲတောက်လျှောက်ကိုမျောလင့်လာကြတယ်ပြည်ရှင်များတက်ကနိုင်ငံရေးထဲကနေပြီးမှစွန့်ခွာမလဲအဲ့ဒါတော့ချောင်းမျောလင့်လာကြတာပေါ့နော်ဒါပေမဲ့အဲအာဏာကြီးကောက်သိမ်းလိုက်တဲ့အချိန်မှာလုံးဝအဲ့ဒါရမျောလင့်ချက်ရလုံးဝပြိုလဲသွားတယ်စိတ်ကလုံးဝညစ်သွားတာပေါ့အဲ့ဒီမှာတကယ်တမ်းပြည့်လိုက်ရတဲ့ခါကျတော့တိုင်မဲ့လေကိုတက်ကိုချစ်တဲ့စိတ်ရဲကိုရဲပဲစိတ်တွေနဲ့အခုဆက်ပြီးတော့မှအားတင်းပြီးတော့မှနေလိုက်သေးတယ်တလားတော့ကျန်းလာတဲ့အချိန်မှာကျတော့ကိုတိုင်းပြောရမယ့်အချိန်မရောက်လာခင်လေးတော့ဒီမှာထွက်လိုက်တာအဲ့ဒါကကျွန်တော်ထွက်လာပြီးတော့မှတိတ်မကြဘူးကျွန်တော်တို့တက်ကစပြီးတော့မှကျန်းလိုက်ရတယ်ကျန်းလိုက်မှာပါဆိုင်လာရမယ်အဲ့ဒါကျွန်တော်ထွက်လာပြီးမှဖြစ်သွားလာစစ်တက်ကနေပြီးတော့အခုလိုမျိုးနိုင်ငံရေးထဲမှာပါလာကိုမကြိုက်ဘူးဆိုတော့အကြောင်းပြချက်ကရှိမယ်ထင်တယ်ခင်ဗျာပြည်သူလူထုရဲ့ထောက်ခံမှုမှမရလို့ဆိုရင်ဒါမြန်မာနိုင်ငံရဲ့တက်မလို့ပြောလို့မှမရပါဘူးစစ်တပ်ကပြည်သူလူထုရဲ့ထောက်ခံမှုမရတာဘယ်လောက်တောင်ကြာနေလဲတက်ကနိုင်ငံရေးတဲ့ဝန်ပါနေပြီးရရတော့ပြည်သူလူထုကတော့တော့သဘောကျမှာမဟုတ်ဘူးပြည်သူလူထုအားပေးထောက်ခံတဲ့တက်မလို့ထဲမှာနေဘူးချင်းပေးတယ်ပေါ့နော်မနေချင်းတည်းကတော့အဲ့လိုဒါပေမဲ့အခုကအဲ့လိုယူအာဏာထသိမ်းတဲ့ကြာလုံးဝမဖြစ်နိုင်တော့ဘူးမဲဆင်းရင်တွေမှားယွင်းချက်ဆိုတဲ့အကြောင်းပြချက်ပေးပါတယ်ခင်ဗျာအဲ့တော့ဘိုးကြီးထွန်းမြောက်အောင်နေနဲ့အဲ့ဒီအကြောင်းပြချက်ပုံမှာဘယ်လိုသဘောထားရှိပါလဲဒါတော့တို့အကြောင်းပြချင်လို့တမင်တက်ကွင်စင်တာလို့ကျွန်တော်နေနေဟိုတက်နဲ့ကြံ့ခံရတဲ့ဒါခွဲပြောလို့မှမရတာတက်ကလည်းကြံ့ခံရတယ်ကြံ့ခံရတယ်တာဖြစ်တက်နဲ့ဒီဟိုနည်းနည်းလေးတော့ဒီ2020မှာနည်းနည်းလေးတော့နိုင်မလို့တော့ထင်နေမှာပေါ့ရှုံးသွားလို့ကြတော့ရှယ်ရန်ရန်လိုက်တဲ့သဘောလို့ကျွန်တော်တော့မြင်ဘိုးကြီးမကြီးမရောက်လိုက်ကအသက်65နှစ်ပြည့်ရင်သူကပင်စင်ကိုယူသွားတော့မှာမဖြစ်မနေကိုယူသွားတော့မှာပေါ့အခုအာနာသိမ့်မှုပြီးသွားတဲ့အခါမှာလည်းပဲပင်စင်ဆက်မရှိဘူးပေါ့လေဒီအာနာကိုချုပ်ကင်လို့တော့စိတ်ဆန္ဒကြောင့်အာနာသိမ့်နေဆိုတဲ့ယုံကြည်ချက်ရှိကြပါ။အာဘိုးကြီးရောဘယ်လိုမြင်သလဲဗျ။သူကတော့ဟိုအရင်ကာချုပ်တွေကဟိုနိုင်ငံရဲ့အဝူအစည်းဖြစ်ခဲ့တယ်ဆိုတော့သူလည်းမသိချင်တဲ့တော့ဖြစ်ဖို့ချင်တာပေါ့။အဲ့နဲ့ပဲထသိမ့်လိုက်တာလို့ကျွန်တော်အဲ့လိုပဲမြင်လိုက်။စီရီယံမလုပ်သေးသောတမတော်အရာရှိစစ်တီတွေပေါ့ဘိုးရော။အာဘိုးကြီးအနေနဲ့ဗာများပြောဆိုစရာများရှိမလဲ။ဒီအာနာသိမ့်နိုင်ရင်သူတို့လက်မခံ
ုံနောက်နဲ့လည်းမခံတာပေါ့ဒီသူ့နှလုံးသားရဲ့လက်မခံဘူးဒါပေမဲ့အုံနောက်ကနေရင်းဆန်ခုခံစားချက်ကိုယူသားကြည့်ကြပါအဲ့ယူသားရေးကြည့်လိုက်ပါနော်အဲ့ဒါတူပြောဆိုသူတို့လက်မခံဘူးသူတို့လက်ခံချင်းရောင်းဆောင်နေကြတာအင်တာဗျူးအစမှာအာဘိုးကြီးပြောပါတယ်ပြည်သူချစ်တော်တက်မတော်ပေါ့တက်မတော်အောက်မှာတာဝန်ဆက်ပြီးတော့ထမ်းဆောင်ခြင်းနဲ့ဆိုတော့အခုပြည်သူတက်မတော်ဖွဲ့ဖို့အတွက်လုပ်နေကြပြီအဲ့ထဲမှာရောဝင်ရောက်တာဝန်ထမ်းဆောင်မှုအတွက်စိတ်ကူးမရှိဘူးလားအဲ့ဒီနေကတော့တောချောက်အမေးခံတယ်ကျွန်တော်နိုးလို့ပဲဖြေခဲ့တယ်ဒါပေမဲ့အခုအကိုမေးရချင်းနဲ့ကျွန်တော်စဉ်းစားမိတာကျွန်တော်ထွက်လာတဲ့ဟိုအကြီးကတက်မတော်ကြီးတုံးကအလုံးစုံကျစီသွားမယ်အစနေရောဖုန်းပြန်လုပ်မယ်ဆိုလို့ရှိရင်ထပ်ပြီး join ချင်တော့ဒီလိုအဲ့ဒီ AI ရှိနေလို့ရှိနေတော့မယ်ဆိုလို့ join ချင်ပါဆိုကိုထွက်လာတဲ့ဟာတခုကိုထွက်လာတဲ့အပေါ်ကြီးကိုအနေနဲ့ပြစ်စားပေါ့တယ်ဖြစ်စီတော့လောက်ပဲဆိုဆိုကို conflict ပေါ့နော်တိုက်ရမယ်ဆိုလို့ရှိရင်တော့ဘယ်တော့မှမပါဘူးဘာကြောင့်လဲဗျကျွန်တော်ခံစားချက်ကဒါကူအထဲမှာကြံခဲ့တဲ့ရေပေါ်ရေပေါ်တွေကြံမတိုက်ရှင်လို့သူတို့အခုတက်မတော်နဲ့တိုက်ပွဲတွေဖြစ်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့ကြီးတွေရှိပါအဲ့တော့ခုတိုက်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပေါ်မှာရောသဘောထားဘယ်လိုရှိပါလဲကျွန်တော်တို့ကျင့်ဝတ်၅ပါးလည်းမှာရှိတယ်တန်တူပေါ်ပြုကြည့်ရမယ်ကျင့်ဝတ်များဒီစစ်တိုက်တယ်ဆိုတော့ကလွတ်လည်ရင်းနဲ့အချုပ်ချာအာဏာအတွက်တိုက်ရရခြေချမ်းမှာမြန်နှလုံးသွင်းရတယ်ဆိုတော့ရှိတယ်ကျင့်ဝတ်တယ်နဲ့အဲ့မှာဇာတာနှစ်ခုဖြစ်နေလွတ်လည်ရင်းနဲ့အချုပ်ချာအာဏာကျွန်တော်တို့ကကြတော့နိုင်ငံရဲ့အချုပ်ချာအာဏာအတွက်တိုက်နေရတယ်သူတို့ကသူတို့လွတ်လည်ရေးအတွက်ကျွန်တော်တို့ကြံတိုက်သူတို့လည်းကျွန်တော်အဲ့လိုမျိုးတူဆိုးလို့မနေပါဘူးလို့အရင်ကကျွန်တော်လည်းတွေ့ဥပါတယ်တချို့တမတော်ခေါင်းဆောင်တွေရဲ့စိတ်ထမှာလည်းအဲ့လိုမျိုးဒီတိုက်ပွဲမဖြစ်ချင်မှန်းနဲ့ငြိမ်းငြိမ်းနေကြတဲ့တမတော်ခေါင်းဆောင်တချို့လည်းကျွန်တော်တို့စကားပြောကြည့်တဲ့အခါမှာကြားခဲ့ရပါအဲ့လိုမျိုးစိတ်ထက်တွေအဲ့လိုမျိုးအသွေးတွေရှိနေရတာနဲ့ဒီကနေ့အချိန်ထိပြည်တွင်းစစ်ကြီးကရှေ့နေတာဘာကြောင့်လို့ဘူးကြီးထင်ပါတယ်ထပ်ပြီးအစပြန်ကောင်းမှာဆိုလို့အဲ့စစ်တိုက်ကဒီနိုင်ငံရေးလည်းဝင်ရှုပ်နေတာကြားနေတာလို့အခုလိုမျိုးအင်တာဗျူးပေးတဲ့အတွက်ကြောင့်မချေဥတင်ပါတယ်အမေရိကန်ရေတပ်ရဲ့ပဲ့ထိန်ဒုံးကြီးတုံးတိုက်ခိုက်ရေးစစ်တင်ပေါ် USS Monterey CG-61 ဟာအာရေဗီယာပင်လယ်မြောက်ပိုင်းကနိုင်ငံတကာရေပိုင်နက်ထဲမှာမေလ6ရက်နေ့နဲ့9ရက်နေ့မှာနိုင်ငံတော်အလန်ထွင်းထူမထားတဲ့ရွက်လီဒဇင်းပေါ်ကနေတရားမဝင်စစ်လက်နက်တွေဖမ်းဆီးသိမ်းဆည်းရမိတယ်လို့အမေရိကန်ရေတပ်ရဲ့အမှတ်ကရေတပ်အုပ်စုကမေလ8ရက်နေ့မှာပြောပါတယ်ရုရှားလို့အစင်းမြင့်တင့်ချက်ပဲ့ထိန်တုံးကြီးဒါစင်ချီအပါဝင်ကြည်ကတ်တွေတရုတ်လိုတိုက်ခတ်ရေးရိုင်ဖယ်ထောင်ချီနဲ့ PKM စက်တနတ်တွေစနိုက်ပါရိုင်ဖယ်တွေနဲ့ဒုံးပစ်လောင်ချာတွေဘုံးသီးလောင်ချာတွေရာချီဖမ်းမိတယ်တခြားမှန်ပြောင်းအပါဝင်လက်နက်ပတ်မှုမှုပစ္စည်းတွေလည်းပါတယ်လို့ဘာဟရိန်းအခြေစိုက်အမေရိကန်ရေတပ်ကကြေညာချက်ထုတ်ပြန်ပြောဆိုပါတယ်တရားမဝင်ပစ္စည်းတွေကိုဖယ်ရှားပြီးလေပေါ်ကလူတွေကိုစစ်ဆေးမေးမြန်းပြီးမှတီကိုလည်းပင်လယ်ပြင်ခရီးအတွက်ခိုင်ခန့်မှုရှိမရှိစစ်ဆေးခဲ့ပါတယ်။တေသားတွေကိုပြန်မလွတ်ခင်စားစရာနဲ့ရေတွေပတ်မိုးပေးခဲ့တယ်လို့ကြေညာချက်ကဆိုပါတယ်။ဒီပစ္စည်းတွေကဘယ်ကလာပြီးဘယ်ကိုပို့မလဲဆိုတာကိုစုံစမ်းစစ်ဆေးနေပြီးပစ္စည်းတွေကိုတော့အမေရိကန်ကထိမ့်သိမ်းစောက်ရှောက်ထားပြီးနောက်ဆုံးအစီအစဉ်ကိုစောင့်နေတယ်လို့ရိုက်တာသတင်းဌာနကဆိုပါတယ်ရှင်။အမေရိကန်နိုင်ငံနယူးယောက်မြို့လယ်က Times Square ရင်ပြင်မှာအငင်းပွားမှုဖြစ်ပြီးတနက်နေ့ပြစ်ခတ်ခဲ့လို့ဒေးနစ်သမီးအပါအဝင်လူသုံးဦးကြည်စံထိမှန်ဒဏ်ရာရခဲ့ပါတယ်။ဒဏ်ရာရသူတွေဟာအငင်းပွားတဲ့အထက်ပါသူတွေဟုတ်ပုံမရဘူးလို့နယူးယောက်ထိပ်တန်းအရာရှိနယူးယောက်ထိပ်တန်းရဲကော်မရှင်နာမင်းကြီးဒါမော့ရှီယာကမေလ၈ရက်နေ့မှာပြောပါတယ်။ Brooklyn ရဲကွက်ကမိသားစုဟာကလေးကိုအယုတ်ဝယ်ပေးဖို့ Times Square စီကိုလာခဲ့တဲ့အပြစ်မရှိတဲ့ဘေးကရက်ကြည့်သူတွေလို့ရှီယာကပြောပါတယ်။လေးနှစ်သမီးနဲ့အသက်23နှစ်အရွယ်အမျိုးသမီးကခြေကိုကြည်စံထိမှန်ပြီး53နှစ်အရွယ်အမျိုးသမီးကတော့ခြေပေါ်မှာဒဏ်ရာရခဲ့တယ်လို့ဆိုပါတယ်။မနေ့ကနယူးယောက်နဲ့တခြားအမေရိကန်မြို့တွေမှာရာဇဝတ်မှုနှုန်းမြင့်တက်ခဲ့တယ်လို့ရိုက်တာသတင်းဌာနကအစီရင်ခံပါတယ်ရှင်။တရုတ်နိုင်ငံရဲ့အကြီးဆုံးဒုံးကျန်အစိပ်ပိုင်းအကျဉ်းချံတွေအိန္ဒိယသမုတ်ဗျာရဲကိုမေလ9ရက်နေ့လောက်ကကျသွားပြီလို့တရုတ်အစိုးရသတင်းမီဒီယာတွေကပြောပါတယ်။ဒုံးကျန်ရဲ့အစိပ်ပိုင်းအများစုဟာကမ္ဘာလေထုတဲဝင်လာချိန်ကပျက်စီးသွားခဲ့ပြီဖြစ်လို့အပြက်အစီးတွေထိမှန်မှစိုးရိမ်ထင်ကျေးပေးနေတာတွေကလည်းအဆုံးသတ်သွားပြီလို့ရိုက်တာသတင်းဌာနကပြောပါတယ်။ဒုံးညံအစိပ်ပိုင်းတွေပြုတ်ကျတဲ့နေရာဟာမော်ဒိုက်ဂျွန်စုအနောက်ဘက်အိန္ဒိယသမုတ်ဒရာထဲမှာလို့တရုတ်အာကာသအင်ဂျင်နီယာရုံးကိုကိုးကားပြီးတရုတ်အစိုးရမီဒီယာကပြောခဲ့တာပါ Long March 5B ဂျူဒုလွတ်တင်ရေးဒုံးညံကိုတရုတ်နိုင်ငံဟိုင်နန်ကျွန်းကနေပြီး AD 29ရက်နေ့ကလွတ်တင်ခဲ့တာပါ
မအောင်မြင်ပဲကြက်ကြခဲ့တဲ့အစိပ်ပိုင်းတွေကမ္ဘာ့ဘယ်နေရာကိုကြမလဲဆိုတာလူတချို့ကစိုးရိမ်နေပြီးမဲ့အပြက်အစီအများစုကကမ္ဘာ့လေးထုထဲမှာမိလောင်သွားခဲ့တယ်လို့တရုတ်အာကာသအင်ဂျင်နီယာယုံကပြောပါတယ်။မနစ်ကအခုလိုအမျိုးအစားတုံးပြန်ပထမတစ်စဉ်ကြက်ကြလို့အစိပ်ပိုင်းတွေဟာအိုင်ဗီကော့စ်နိုင်ငံတွေကအဆောက်အဦအများအပြားကိုထိမှန်ခဲ့ပါတယ်ရှင်။ TVB ရုပ်မြင်သံကြားရဲ့နေ့လယ် 12:00 အထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။